Kesaro dini obje sna jang li gobya jang na, di obje sna ga osna lo re kore na, mo kibu ga ni ga apri ni le kore lo ya, ge di ma ga ma le so ye so ya, obje ga di ye dan sna so la, sna ga se ro re ya, sna su so le dahi ben na dudu ben na, do wa, lam yo sna su wa, le dahi ben jang, a so ro sna ga do wa, le dahi ben lam pan na do wa na, oke, a so ro di ma di ya, Odoka ma nya bi a di ba di ba o se wa state of ba lo wa na okay ni state of ba ma a me ran to lo template ne a me ran o a me ran di gon li o a me ran o ba ja objects di gon li o objects ne okay a la ba le so lo ti ya na okay di ma line lo so ya so ai line ya ni lo line ye a le ya ni bi yo line line khat swe so lo shin ne so ro okay mouse line ကိုမှ ထပ် ပြီး ပြီးတော့ ဒီ မှာ mouse line မှာ လာလို့ ဆွဲ နေ မှာ okay ပေါ်လာ အဲ့လား ဒီ ရက် လေး mid point mid point ကြီး အဲ့လား ဆွဲ တော့ ပါလို့ ဆိုလို့ ရှိရင် အဲ့လား just ပဲ ပေါ်လာ အဲ့ ရန် ဆွဲ နော် click okay ပြန်လာ ဒီ လေး ကောင်းမယ် ဒီ လေး end point ရမယ် တော်လို့ ရတယ် နော် ဒီ မှာ ပြန်တော့ ဒီ ဒီ line ရဲ့ နေရာ နေ ဒီ မှာ တက်လာ ပါလို့ ဆိုတော့ end point ပေါ် အဲ့ ရန် ထပ် ဆွဲ လဲ ဆွဲတော့ ဆွဲ ပြီး တကယ်လို့ များ တချို့က ဆွဲ တော့ okay objects နဲ့ ညာ zero ဒီကောင်ကို off ထားလို့ရှိရင် okay line ဆွဲမယ် okay zero midpoint ထဲတွားမယ် ဆိုတော့က automatic လာ ဘာမှ မပေါ်တော့ဘူး အဲ zero ရန်ပြီးတော့ okay command ကြီးတွားလို့လို့ရမယ် okay command ကြီးလို့လိုက်ပဲထား ဟုတ်တော့ ဒီမှာ command ကြီးလို့ရုပ်တရက်ကြီးနော် အလဲလိုလိုကြည့်လို့ထင်ရတယ်နော် ဒီကောင် zoom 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 လို့ကြည့်လို့ရှိရင်ဒါကမြင်ရတော့ မကြည့်ဘူးနော် အလား အရင်ကြည့်ပါလေ ထိုနည်းလည်းကောင်းမယ် ဒီကနေရော okay ငါဒီကနေရော ဒီ အဆုံး အမှတ် ကနေပြီးတော့ တွားမယ် ဆွဲမယ် ဘောရမတိဟုကိုစကတ်တီတင်ရဲ့ဇေရိုတွေကဆွဲလိုက်တယ်ဟောလိုက်တယ်ဒီယူတီအခြေအနေတော့နံပါတ်အနေထပ်သွားတဲ့အခြေအနေပြင်မယ်ဒီကောင်လေးဘယ်လိုမျိုးလဲဟုတ်လားဒီကောင်မှဖြစ်အားကြောင့်မလို့အော်တိုကတ်ထိုင်ကအမြဲတမ်းမလုပ်ဖက်လဲဆိုရင် ตัวเนี่ยเมคไวท์เนี่ยติงเกดาลีนี่มาทาว่าดีกันหมดဖြစ်တယ်နံပါတ်မှာစတူရန်ပုံကြီးဖြစ်တယ်เนาะစကွဲပုံကြီးရှိတယ်ဒါအဲဆိုရင်လိုင်းမှာပါရှိလို့ဆိုရင်เมคไวท์နဲ့နံပါတ်ရှိအဲ့ဒီမှာနောက်တစ်ခုတတိထားဟုတ်ပြီတခါတည်းကျရင်ဆယ်လို့တွေကဒီပုံမှာ ထုတ်ထားမိတယ်ပေါ့နော်โอเคပြီးတော့အဲ့မှာဆရာတို့ကโอเคဒီ line ကနေ line ဆွဲမယ်เนาะ mid point ကနေပြီးတော့ဆွဲမယ်ဆိုပြီးတော့ mouse နဲ့လာကြည့်တဲ့ခါကျမှတ်မှတ်ရတယ် အားရနေမှာအဆက်ဆက်ဆက်ထားလိုက်မှာပေါ်လာနေတယ်။အားကြောင့်မို့ဒီခါပါဆရာတို့ကပါတော့ဘာလို့ဆက်စနေမှာဟိုလိုတွေရဲ့အားမျိုးဆရာတို့ကပြန်တာအားမျိုးပေါ့။အဲ့တော့အပွားရှိရဲ့မြေပေါ်ချင်းနော်အားလိုင်းတွေ။ဟုတ်ပြီနော်အားလေးဒီထားပြရမယ်။ဟုတ်ပြီ။နောက်တစ်ခါ ကွာရန်ရှင်းနဲ့နောက်ကဘာလဲတန်ရှင်းဟုတ်ကဲ့နော်အားလုံးလို့ဆရာတို့စိုက်ခဲ့ဥပမာဆိုင်ရှင်ဟုတ်ပြီဒီအမ်ပွားရနေပြီးတော့ဒီကွာရန်ကနေပြီးတော့လိုင်းဆွဲခြင်းလို့လည်းပြောပါလိုင်းအန်တာမှာပေါ်လာလိမ့်မယ်နော်အဲ့လိုပေါ်လာလဲဘာကြောင့်ပေါ်လဲအော့ဂျက်စလိုက်တဲ့အွန်တာနဲ့နောက်တစ်ခုဘာလို့လုပ်ကြလဲစတက်တင်မှာလဲကွာရန်ကိုလည်းမက်ကိုထားမက်ကိုထားရအောင်နော်အဲ့လိုဆွဲလို့ဒီကော
So, no, Daria, Quarren, Ami, Kame, Sanders, Norega, Iboma, Tanyan, Tanyan, Gibu, Swedish, and Yari, Hulma, Alare, Zero, Blue, Zero, Nai, and Dane, Yan, Fane, Illumma, Pavio, Tanyan, Teru, Tanyan, Zetione, Swedish, Navanya, Tanyan, Zetione, Alajamuru, Saki, Mabas, Sanders, Orange, and Chi. Or not, Norega. In a session. In a session, I'll do that. Okay, okay, come on, Jibab.
เดี๋ยวเราเนี่ยโอเคดีกว่าสายเกย์ไลน์เนี่ยเดี๋ยวมาดีนะรูปเนี่ยไอ้เนี่ยคุยกับพี่แม่เสียงน้องไลน์ไลน์ทักทายสมัยจะไลน์ตามมาเจ้าคุณอะไรเนี่ยมาหมอสมัยมาจีไลน์โอ้ยน่าสนใจมากเลยนะอะไรน่าสนใจมากเลยนะเสียงนะที่น่าสนใจกว่านั้นเราอันนี้อะไรเนี่ยคุณอะไรบอกโอ้ยเราทำเงี้ยเสียงเนี่ยโอเคไลน์เสียงเนี่ยดีกว่าเนี่ยคุยกับตัวอะไรบอกดีไอ้เนี่ยดีน่าสนใจน่าทักทายสมัยเนี่ยไลน์มาดีกว่านะเสียงนะไอ้กอ
ยังไม่ใช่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 ยังไม่ใช
ဒီထားပါတချို့ကเนาะအများအားလုံးဆက်လက်အော်လုပ်တိုင်းမကောင်းပါဘူးเนาะဒါမှမြေထားတယ်မကောင်းပါဘူးအဲကြောင့်အတုံးများတဲ့ဟာဒီ M1 နဲ့M1C ကိုစိုက်ကယ်မှာစင်တာကွာရန်တန်ဂျင့်เนาะတချို့အရသာထားပါတော့ဒါလက်တန်ကိုဆရာတို့ကလိုင်းနဲ့ထားတယ်မှာအများဆက်ရှင်နေရှင်နေမတ်တခါလိုင်းလိုက်ခြင်းအော်ဘယ်လိုလုပ်ဆိုလို့ရှိရလဲဟုတ်ကဲ့နော်ဟုတ်ဒါကြောင့်မလို့ဆရာတို့ကအော်ဂျက်စနက်ကိုဆရာတို့ကလိ